ခေါင်းနှလုံးနှင့်ငှက်ပုံမြင်ရှေးတုန်းကညောင်ပင်ကြီးတစ်ပင်၌ထူးဆန်းသောငှက်တစ်ကောင်နေထိုင်လေသည်ထိုတစ်ပင်သည်မြစ်တစင်းဘေး၌ရှိလေသည်ထူးဆန်းသောငှက်မှာခေါင်းနှလုံးရှိလေသည်သို့သောအစာအိမ်တစ်ခုသာရှိသည်တခါ၌ငှက်သည်ကောင်းကင်၌ပျံသန်းရင်းမြစ်ကမ်းပါးပေါ်၌ရှိနေသောပန်းသီးပုံသဏ္ဍာန်ရှိသည့်သစ်သီးကိုမြင်ပြီးငှက်သည်ထိုးဆင်းသွား၍သစ်သီးကိုကောက်ယူလိုက်ပြီးစားလိုက်လေသည်ဤအသီးသည်ငှက်စားဘူးသောအသီးများထဲတွင်အရသာရှိဆုံးအသီးဖြစ်နေလေသည်ငှက်သည်ခေါင်းနှလုံးရှိသောကြောင့်အခြားခေါင်းတစ်လုံးကငါကမင်းရဲ့အကိုကြီးပါငါကိုဘာလို့ဒီရသာရှိတဲ့သစ်သီးကိုစားခွင့်မပြုရတာလဲဟုပြောလေသောအခါငှက်ဤပထမခေါင်းကပါဇက်ပိတ်ဆန်းငါတို့မှာအစာအိမ်တစ်ခုပဲရှိတာမင်းအသိပဲဘယ်ခေါင်းကဆဆသစ်သီးကအဲ့ဒီအစာအိမ်ကိုပဲရောက်မှာလေဒါကြောင့်ဘယ်ခေါင်းကဒါကိုစားကိစ္စမရှိပါဘူးဒါအပြင်ဒီသစ်သီးကိုတွေ့တာငါပဲလေဒါကြောင့်ဒါကိုစားဖို့ငါမှာပထမဆုံးအခွင့်အရေးရှိတယ်ဟုပြန်ပြောလေသည်ဤသို့ပြောသည်ကိုကြားသည်နှင့်အခြားခေါင်းကတိတ်တဆိတ်နေလိုက်သည်သို့သောပထမခေါင်း၏အပိုင်းမှဤကဲ့သို့တကူကောင်းဆန်မှုမျိုးသည်သူ့ကိုများစွာမကြေမနက်ဖြစ်သွားစေသည်တနေ့မှာတော့ပြန်တန်းနေစဉ်တွင်အခြားခေါင်းတစ်လုံးကအစိတ်သီးများတီးနေသောတစ်ပင်တစ်ပင်ကိုမြင်လေသည်အခြားခေါင်းကချက်ချင်းပင်တစ်ပင်ပေါ်သို့ဆင်းလိုက်ပြီးရင်းပင်မှအသီးတစ်လုံးကိုခူးလိုက်လေသည်ကျေးဇူးပြုပြီးဒီအစိတ်သီးကိုမစားပါနဲ့ဟုပထမခေါင်းကငိုယိုကာတောင်းပန်ပြောဆိုလိုက်သည်မင်းအဲ့ဒီအသီးကိုစားရင်ငါတို့မှာအစာချေဖို့ဘုံအစာအိမ်တစ်ခုပဲရှိတာကြောင့်ငါတို့နှစ်ယောက်လုံးသေလိမ့်မယ်ပါဇက်ပိတ်ထားစမ်းပါဟုအခြားခေါင်းကအော်ပြောလိုက်သည်ငါဒီတစ်သီးကိုခူးပြီးတာကြောင့်ဒါကိုစားဖို့ငါမှာအခွင့်အရေးရှိတယ်ပထမခေါင်းသည်စငိုလိုက်လေသည်သို့သောအခြားခေါင်းသည်ဂယုမဆိုင်ချေသူသည်လက်စားချေလိုသည်သူသည်အစိတ်သီးကိုစားပစ်လိုက်သည်ထို့ကြောင့်နှစ်ဦးလုံးသေရလေတော့သည်ကလေးတို့ရေပုံမြင်လေးရဲ့ပေးခြင်းတဲ့သင်ခန်းစာကတော့ကောင်းတဲ့အရာကိုမျှဝေခြင်းဟာအမြဲကောင်းမွန်တယ်ဆိုတာမှတ်ထားဖို့ပါပဲကွယ်ကြည့်ရှုနားဆင်ပေးမှုအတွက်ကျေးဇူးတင်ပါတယ်ခင်ဗျာယခုကဲ့သို့သောပညာပေးဗဟုသုတပုံမြင်များကိုအမြဲတင်ဆက်ပေးနေမှာမို့ကျွန်တော်ရဲ့ YouTube Channel ကို Like and Subscribe လေးလုပ်ပေးခဲ့ကြပါဦးခင်ဗျာ